မင်္ဂလာပါဒီနေ့ဆရာတို့ဘာအကြောင်းလေ့လာမလဲဆိုရင် future form number 3ကိုလေ့လာမှာဖြစ်တယ် future form number 3မှာဘာအနေနဲ့လေ့လာလို့တွေ့နိုင်လဲဆိုရင် future symbol လို့သတ်မှတ်လို့ရပါတယ်တနည်းအားဖြင့်ဘာနဲ့လှုပ်ထားလဲဆိုရင် share နဲ့ will ဖြစ်ပါတယ်နော် share တစ်ပိုင်းတွေ့ရမယ် will တစ်ပိုင်းတွေ့ရမယ် share နဲ့ will ကိုဘာပုံစံနဲ့တွေ့ရမလဲဆိုတော့ future symbol အနေနဲ့တွေ့ရမယ်နော်ဘာကိုရည်ညွှန်းလဲဆိုရင် future သဘောတရားကိုတွေ့ရမှာဖြစ်တယ်ပထမတစ်ပိုင်းအနေနဲ့ share ကိုလေ့လာကြည့်ရအောင် share ကိုဘယ်နေရာမှာသုံးလဲဆိုရင် generally used in first person မှာတွေ့မယ် first person လို့ပြောတဲ့အခါဘာတွေ့မလဲဆိုရင် I we ဆိုရင် first person ကိုပြောတာအထူးသဖြင့်ဘယ်နေရာမှာလဲဆိုရင် question form မှာ first person ဖြစ်တဲ့ I we ကိုသုံးမယ်သုံးတဲ့အခါမှာဘယ်လိုမျိုးအနေအထားမှာလဲဆိုရင် offer ကမ်းလှမ်းမှု suggestion အကြံဉာဏ်တွေ advice အကြံဉာဏ်ပြုမှုအပိုင်းတွေမှာသုံးမှာဖြစ်ပါတယ်။ပြန်ပြောမယ်ပထမအဆုံးအနေနဲ့ future symbol နှမျိုးရှိပါတယ်။နော်ဘာနဲ့လဲဆိုတော့ share နဲ့ will ဖြစ်တယ်။အခုကဘာအကြောင်းလေ့လာမယ်လဲဆိုရင်အခုက share ကိုလေ့လာမယ်။ share ဒီဘယ်နေရာမှာသုံးလဲ share ဒီ question form မှာသုံးတယ်။ပြီးရင်သုံးလိုက်တဲ့အခါမှာ first person ဖြစ်တဲ့ I we ကိုသုံးရမှာဖြစ်တယ်။ဘာကိုဖော်ပြချင်လဲဆိုရင်တော့ offer ကမ်းလှမ်းမှုတွေ suggestion နော် suggestion ဆိုတဲ့အကြံဉာဏ်ပြုချက်တွေ advice အကြံပေးမှုတွေဒီလိုမျိုးကိုဖော်ပြတဲ့အခါမှာသုံးတယ်လို့ပြောတာဥပမာကိုကြည့်မယ် Should I carry your suitcase for you မင်းရဲ့ suitcase လက်ကအိတ်ကိုသယ်ပေးရမလားဒါက offer လုပ်တာဖြစ်တယ် Should we go to a restaurant နော်ဒါက suggestion ပေါ့ suggestion ဆိုအကြံပြုမှုတောင်းတာတနည်းအားဖြင့်ဟိုညှိနှိုင်းမှုပြောတာပေါ့ဆိုတော့စတော့ဆိုင်သွားကြမလား What should I do ဘာလုပ်တယ်လဲဒါက advice နော်အကြံဉာဏ်တောင်းတာဒါကိုပြောတာဖြစ်တယ်ဒါပေမဲ့တတိယမဲ့အချက်တော့ရှိပါတယ်အကယ်၍များ share သည် strong determination လုံးဝခိုင်မာမှုပြတ်သားမှုဆုံးဖြတ်ချက်တွေတည်တည်ချာချာလုံးဝရှိနေပြီးဆိုရင်တော့ share သည် question form မှာသုံးစရာမလိုဘဲနဲ့ positive form မှာသုံးလို့ရတယ် positive form မှာသုံးပြီးဆိုရင် first person ဘာလည်းမကဘူး second person ဖြစ်တဲ့ second person third person နော် you လို့လိုမျိုးသုံးလို့ရတယ်လို့ he she is ဆိုတာသုံးလို့လည်းရပါတယ်နော် first person မှာ I we second person မှာ you third person မှာ he she it they ဒီလိုမျိုးအနေနဲ့လည်းပဲသုံးလို့ရတယ်ဘယ်လိုမျိုးအနေထားမှာလဲဆိုတော့ strong determination ဆုံးဖြတ်ချက်ခိုင်မာပြတ်သားမှုကိုအလေးနဲ့ထားပြီးတော့ပေါ်ပြတဲ့အခါမှာဆိုသုံးလို့ရတာကိုပြောတာဖြစ်တယ် positive form မှာမဟုတ်ဘူးเนาะဒါကိုမှတ်ထားဖို့လိုပါတယ် I shall go anyway I don't care what you think I don't care what you think I don't care ဟာကြီးမဆိုင် what you think မင်းဘာတွေးလဲဆိုတာမင်းဘာစဉ်းစားလဲဆိုတာဆိုတော့မင်းဘယ်လိုထင်ထင်ဟာကြီးမဆိုင်ဘူး I shall go anyway ဘယ်နည်းပဲဖြစ်ဖြစ်သွားမှာပဲ strong determination ကိုပြောချင်တာ I shan't let him believe me ငါ့ကိုစော်ကားခွင့်ပြုမှာမဟုတ်ဘူးเนาะခွင့်ပြုမှာမဟုတ်ဘူး you shall have whatever you want မင်းဘာလို့ချင်မင်းရမယ်ဒီသဘောတရားကိုပြောချင်ဖြစ်တယ် note 2ကိုကြည့်အောင် note 2မှာကျတော့ share ဒီဘယ်နေရာမှာသုံးလဲဆိုရင် informal written ပြီး informal spoken English မှာ spoken English မှာတလကောင် informal written မှာတလကောင် share ကိုသုံးပါတယ်တဲ့ကြည့်ရအောင် we shall make every effort to answer your inquiry
as soon as possible နော်ဆိုတော့တင်လို့တည်းမင်းမြန်စူးစမ်းထားသမျှကိုကျွန်တော်တို့ဘက်ကနေအတနိုင်ဆုံးအစွမ်းကုန်ဆုံးတန်ဖြစ်ပေးမှာဖြစ်တယ်အတနိုင်ဆုံးတန်ဖြစ်ပေးမှာဖြစ်တယ်ဒီလိုမျိုးသဘောတရားလေးတွေ I shall be at the airport to meet you in person to meet you in person လူချင်းတွေ့မယ်ဘယ်မှာလဲ airport ပါလေဆိပ်မှာငါမင်းကိုလူချင်းတွေ့မယ်ဒီလိုမျိုး spoken English informal ပုံစံနဲ့လည်းသုံးတယ်လို့ပြောတာ short form ကိုကြည့်မယ်ဆိုရင် share not ရဲ့ short form က shan't ဖြစ်ပါတယ်အခုနောက်ကတော့လေ့လာထားတာကဘာလဲဆိုရင် share ပုံစံဖြစ်တယ်အခုနောက်တစ်မျိုးကဘာလဲဆို will ပုံစံဖြစ်ပါတယ်နော်ကဲကြည့်မယ် we ကဘယ်နေရာမှာသုံးလဲဆိုရင် for a statement of future facts or prediction future fact အနာဂတ်မှာဖြစ်မဲ့အချက်အလက်တွေ prediction future prediction အနာဂတ်ကိုကြိုတင်ခန့်မှန်းတဲ့အရာတွေအဲ့ကြိုတင်ခန့်မှန်းတဲ့အခါမှာ this can be certain and uncertain တေချာတဲ့အတိုင်းအတာတွေရှိသလိုမတေချာတဲ့အတိုင်းအတာတွေလည်းရှိတယ်တေချာတဲ့အတိုင်းအတာဖြစ်တဲ့ certain ကိုကြည့်ရအောင် they will be here on Saturday afternoon သူတို့စနေနေ့လယ်ပိုင်းမှာဒီကိုရောက်မယ်တေချာတယ်ရောက်မယ်ဆိုတာတေချာတယ်ဘာကြောင့်လဲချိတ်ချက်ဆိုမှုထားပြီးသားဆိုတဲ့သဘောတရားကိုယူဆလို့ရတယ် the journey will take 6 hours တွားနေကြဒီလန်ခီကကြာချိန်ဒီ6 hours ဖြစ်တဲ့ဆိုတာကိုသတ်မှတ်လို့ရတယ် sure တေချာမှုသဘောတရား certain တေချာမှုသဘောတရားကိုပြောချင်ဖြစ်တယ် and certain ကိုကြာ I think it will rain tomorrow နေ့ဖမိုးရွာမယ်လို့မှတ်ချက်ရွာချင်းမရွာချင်းကို result မပေါ်သေးဘူး just predict လောက်ရုံလေးပဲ predict လုပ်တဲ့ခါမှာလည်းပဲ uncertain အချက်တွေမှာရှိတယ် I'm not sure he will be there I'm not sure he will be there သူဒီမှာရှိမယ်လို့ငါမသိချဘူးရှိမှလားမရှိမှလားဆိုတာကြိုတင်ခန့်မှန်းလို့မရအောင်ပြောပြလို့လည်းမရနိုင်တေချာမှုမဖော်ပြနိုင်ဘူးသို့တော်လည်းပဲရှိချင်းမရှိချင်းကိုတေချာမှုမပြောနိုင်ဘူး uncertain အချက်တွေကိုပြောချင်ဖြစ်တယ်သို့တော်လည်းပဲ predict လုပ်နိုင်တယ် predict လုပ်နိုင်ပြီးတော့ကျွန်တော်တို့ future အနေနဲ့ဒီဆောက်လို့ရတာကိုပြောတာနောက်တစ်ခုကတော့ formal announcement of future plans through present weather forecast အတိတ်ခန့်နော် public ပြည်သူလူထုတွေရှင်းမှာ future plan ဖြစ်လာမယ့်အနာဂတ်ကိုကြော်ညာမှုတွေလုပ်တဲ့အခါမှာ announcement ပြည်သူလူထုတွေကိုပြောတဲ့အခါမှာဆိုရင်သုံးတယ်လို့ပြောတာဘာကိုသုံးလဲဆိုတော့ way simple future ကိုသုံးတယ်နောက်တစ်နည်းအားဖြင့်ဘာသုံးသေးလဲရာသီဥတုအခြေအနေကိုဖော်ပြတဲ့အခါမှာဖြစ်မဲ့ရာသီဥတုအခြေအနေတွေကိုဖော်ပြတဲ့အခါမှာလည်းပဲ way ကိုသုံးတယ်လို့ပြောတာ it's a to the bit often used in newspaper and on the television and radio ရုပ်မြင်သံကြားတွေမှာ newspaper သတင်းစာတွေမှာ radio တွေမှာများသောအားဖြင့်သုံးလေးရှိတယ်လို့ပြောတာကဲဥပမာကြည့်ရမယ် The new president will move into the White House tomorrow မနေ့ပြန်သမရတိအိမ်ဖြူတော်ကိုပြောင်းရွှေ့နေထိုင်တော့မယ်ပြောင်းလာတော့မယ်အဲ့ဒီဘောပြောတာဒါဒီပါလေ announcement formal announcement ဖြစ်တယ်တတိုင်းဒီလုံးသိအောင် formal announcement ပေါ်ပြတဲ့သဘောဖြစ်တယ် Railway continue through the day တနေ့လုံးမိုးရွာမယ်ဒါက present weather forecast เนาะဘာလဲဆိုရင်ရာသီဥတုကိုဖြစ်present မှာဖြစ်နေတဲ့ present အခြေအနေရာသီဥတုအခြေအနေကိုခန့်မှန်းပြောဆိုတဲ့သဘောကိုပြောတာเนาะ Railway continue through the day တနေ့လုံးเนาะတနေ့လုံးမိုးရွာမယ်ဆိုတဲ့သဘောကိုပြောချင်တာနောက်တစ်ခုက to express hopes expectation thoughts about the future အနာဂတ်မှာကိုဖော်ပြပြီးတော့ဘာတွေကိုဖော်ပြချင်လဲဆိုရင်မျှော်လင့်ချက်တွေတွေးခေါ်မှုယူဆမှုတွေကို
ဖော်ပြတဲ့အခါမှာလည်းပဲ we ကိုသုံးတယ်လို့ပြောတာအဲ့လို we သုံးတဲ့အခါမှာ we နဲ့တွဲသုံးတဲ့ verb လေးတွေရှိတယ်ဘယ်လိုမျိုး verb တွေလဲဆိုတော့ဥမာအဖြစ်ကြည့်မယ် assume believe doubt expect hope reckon support ဒီလိုမျိုးလေးတွေတွဲပြီးတော့လည်းပဲ simple future ကိုသုံးလို့ရတယ်လို့ပြောပေါင်းပြီးတော့တိစောက်လို့ရတာလို့ပြောနောက်တစ်ခုကတော့ but to be ဖြစ် but to be sure but to be afraid အဲ့လိုမျိုးတွဲပြီးတော့လည်းပဲသုံးတယ်နောက်တစ်ခုကတော့ adverse ဖြစ်တဲ့ perfect possibly probably definitely ဒီလိုမျိုးတွဲပြီးတော့လည်းပဲနောက်စာကြောင်းဖြစ်တဲ့ simple future နဲ့တွဲပြီးတော့တိစောက်လို့ရတယ်လို့ပြောတယ်ကြည့်မယ် I expect they will be here soon သူတို့ဒီမှာမကြခင်ရှိမယ်လို့မျှော်လင့်တယ် expectation မျှော်လင့်တာပြော Do you think she will bring her boyfriend သူကခေါ်လာမယ်လို့ mid လား thoughts ဒါကိုပြောတာဘာကြောင့်လဲဆိုတော့ expectation thoughts ဖော်ပြရတဲ့အခါမှာဒီလိုမျိုးတွေ think ဒီဘက်က will bring expect ဒီဘက်က will ဒီလိုမျိုးသုံးပြီးတော့ expectation ကိုဖော်ပြချင်လားဒါမှလည်း thoughts ကိုဖော်ပြချင်လားဖော်ပြပြီးတော့ဘာကိုရည်ညွှန်းချင်ပါလဲ simple future ကိုရည်ညွှန်းပြီးတော့ဒီလိုမျိုးတိစောက်လို့ရတာကိုပြောတာနောက်တစ်ခု in sentence containing clause condition or time clause condition အခြေအနေပြတဲ့ clause တွေ time အခြေအနေတွေအချိန်ခါတွေ clause နော် clause ဆိုရဲဝတ်ကြလေးတွေဒီလိုမျိုးအနေနဲ့လည်းပဲသုံးတယ်လို့ပြောတော့ကြည့်ကြမယ်ပထမ example ကတော့ condition ကိုဖော်ပြတဲ့ clause ကိုကြည့်မယ် if I get the job အဲ့အလုပ်ငါရမယ်ဆိုရင် I will go out and celebrate အပြင်ထွက်မယ်ပြီးကျင်းပမယ်အောင်မြင်မှုအထိမ်းအမှတ်အနေနဲ့ကျင်းပမယ်ဒါ condition အဲ့အလုပ်ကိုရမယ်ဆိုရဲ condition ဘာ condition နဲ့ရေးထားလဲဆိုတော့ if condition နဲ့ရေးထားတာကဲနောက်တစ်ခုကြည့်မယ် I will phone you when I get there when I get there အဲ့ကိုရောက်လို့ရှိရင်ငါမျိုးဖုန်းဆက်မယ်အချိန်ကိုပြောချင်တယ်အဲ့ကိုရောက်တဲ့အချိန်အဲ့ကိုရောက်မယ်ဆိုရင်မင်းကိုဖုန်းဆက်မယ်ဆိုရဲအချိန်တွေပြတဲ့အနေထားတွေအချိန်အနေတွေပြတဲ့ဟာတွေအချိန်ပြတဲ့အနေထားတွေဒီလိုမျိုးသုံးပြီးတော့လည်းပဲ future simple တစ်ခုတိစောက်လို့ရတယ်လို့ပြောတာနောက်တစ်ခု for a sudden decision to do something ဒါဆိုတစ်ခုလုပ်ဖို့အတွက် for a sudden decision ရုတ်တရက်ဆုံးဖြတ်လိုက်တဲ့ဟာရုတ်တရက်ဆုံးဖြတ်ချက်ချလိုက်တဲ့ဟာတွေကလည်းပဲ future simple ကိုပေါ်ညွှန်းတယ်ကြည့်မယ် no one's offered to help ဘယ်သူမှမကူညီဘူးဘယ်သူမှမကူညီဘူးဆိုတော့ဘယ်သူမှကူညီတောင်းလို့မရအဲ့ဒါသဘောပြောချင် I will do this for you အမေကိုကူညီမယ်ဒါက offer ကမ်းလှမ်းတာကိုပြောတာ wait a minute ခဏလေးစောင့်ပါအောင် I will open the door for you မင်းကိုတကားဖွင့်ပေးမယ် I think I will have eggs and cheese please အေးငါစိတ်ထင်တော့ကွာငါထင်တာတော့ကျဥတွေရှိမယ်ပြီးဆက်ဆက်အကျော်လော်လေးရှိမယ် cheese ဆိုတာအာလူးကျော်တစ်ခုပေါ့အကျော် fast food လေးတွေရှိတယ်ပေါ့အဲ့ဒီသဘောပြောတာ I like this coat I think I will buy it ဒီ coat အကျုံငါကြိုက်တယ်ငါဝယ်ကောင်းမယ်ထင်တယ် sudden decision မှာပြောတာ sudden decision မှာဆုံးဖြတ်ပြီးတော့လုပ်လိုက်တယ်အဲ့သဘောပြောချင်တာကဲနောက်တစ်ခုကြည့်မယ် what would you like to eat to know what would you like to eat ဘာစားချင်လဲ I have a pizza please pizza စားမယ်အဲ့သဘောပြောချင်တာ sudden decision မှာတစုံတစ်ခုလုပ်ဖို့ sudden decision ရုတ်တရက်ဆုံးဖြတ်လိုက်တဲ့အခါမှာလည်းပဲ future simple ကိုသုံးလို့ရတယ်လို့ပြောတာနောက်တစ်ခုကဘာလဲဆို willingness စိတ်ဆန္ဒ promise ကတိပေးမှုတွေ offer ကမ်းလှမ်းမှုတွေ threat ချိတ်ချမှုတွေလာမယ့်အနာဂတ်မှာလှုပ်ဆောင်ခြင်းမလှုပ်ဆောင်ခြင်းအပေါ်မှာမူတည်ပြီးတော့စိတ်ဆန္ဒရှိခြင်း
တိထားခြင်းကံလန်းမှုချင်းချောက်မှုဒီလိုမျိုးတွေကိုလည်းပဲ simple future မှာသုံးလို့ရတယ်လို့ပြော simple future လို့ပြောတဲ့အခါမှာ way ကိုသုံးလို့ရတယ်လို့ပြောတာဖြစ်တယ် when you open the window please ပရိပတ် just be ပြပြနိုင်မလား request လုပ်တာနော် I will look after the chair for you မိကလေးတွေကိုဆောက်ရှောက်ပေးမယ်ဒါ offer ပေးတာစိတ်မပူနဲ့မိကလေးတွေငါဆောက်ရှောက်ပေးမယ်မင်းဖက်နေရပဲတော့ငါရှိတယ်ငါကူညီပေးမယ်ငါဆောက်ရှောက်ပေးမယ်ဆိုတော့ offer လုပ်ပေးတာကိုပြော you will come with me we can with me လို့ပြောသူငါတို့နဲ့အတူလိုက်မလိုက်လာအောင်မလိုက်ဘူးလို့ပြောမလာနိုင်ဘူးလို့ပြောဒါပါလေ refuse ငြင်းလိုက်တာပဲနောက်တစ်ခါ yes I will come with you okay ငါမျိုးတို့နဲ့တူလိုက်လာမယ် agreement သဘောတူညီမှုရှိတယ်တယောက်နဲ့တယောက်ပြော I will definitely tell him the truth this time ဒီခါကျရင်တော့ I will definitely tell him the truth this time ဒီခါကျရင်ငါသူ့အမှန်တရားပြောပြမယ်လုံးဝ determination စိတ်ဆုံးဖြတ်ထားပြီးသားခိုင်မာမှုပြတ်သားပြီးသားလို့ပြော stop that or I will call the police ရှက်တော့ဒါမှမဟုတ်ရမလားရတော့ဒါမှမဟုတ်လေရဲကိုဖုန်းဆက်ရမလား threat ချိတ်ချမှုတွေဒီလိုမျိုးပေါ့လူတစ်ယောက်ရဲ့စိတ်ဆန္ဒလို့ပြောတဲ့အခါမှာ promise ဖြစ်နိုင်တယ် offer ဖြစ်နိုင်တယ် threat ဖြစ်နိုင်တယ် request ဖြစ်နိုင်တယ် refusal ဖြစ်နိုင်တယ် agreement ဖြစ်နိုင်တယ် determination ဖြစ်နိုင်တယ်လှုပ်ခြင်းမလှုပ်ခြင်းပေါ်မှာမူတည်ပြီးတော့ future symbol တစ်ခုနဲ့တည်ဆောက်လို့ရတာလို့ပြောတာမမားစင်နဲ့နော်မမားစင်နဲ့တတိထားပါဒါတွေကစာခုနပြောရဲ future form ရဲ့ number 3ဖြစ်တယ် future form ရဲ့ number 3လို့ပြောတဲ့အခါမှာလေးလာစာရှိပါတယ်ဘာလဲဆို share နဲ့ weight ဖြစ်တယ် share မှာသူ့ရဲ့သတ်မှတ်ချက်တွေရှိတယ် weight မှာလည်းသူ့ရဲ့သတ်မှတ်ချက်တွေရှိတယ်ကြံလေးလာပါမမားစင်နဲ့နော်ကျေးဇူးတင်ပါ